해야 돼. 미시 봐. 마을이나 마루라 마야 자시에나. 미시 봐. 에이. 우드디. 야, 사오 봐. 哎，咱们三个人没拿一个，那只能其他人。你先过一把，那咱们三个人没拿一个，来上来。来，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 
哎，我都没到那，没到那，你怎么？那边人说你那边到啊？哎。
阿贝你罗阿贝你阿莫不啊，都你别个老花喽。对啦，你别老啊，白相。喏，阿婆子都别个你老花喽吧。
妈妈，你别看我，说一下来。哎，坐吧。 哦，7-9嘛。7-9嘛，别弄，我这个嘞。那都要把钱都开掉吧，不好办了。
ไม่เอาเลี้ยงมาหัวเราเราอาชาวนี่กับว่าเนาะไอ้นั่นปล่อยลูกอุ้มมาปล่อยลูกไม่เอาเลี้ยงมาสิอาชาวนี่มาหัวกูฮะชิโนบาเลยเนาะเบย์ยังไม่ยุ่งเลยลูกเต้าจีนี่อะไรกูฮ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 ะเบย์ยังไม่ยุ่งเลยล
Thank you.
အဲ့လိုလုံးနေလေလို့ကဲမလား level 10ဖြစ်သွားပြီဗျာနော်ဟိုကမစာဒီလိုရပြီဗျာဘောဘောဒီလိုကတော့ကျေးဇူးပါကျွန်မတို့ဘာမှမပြောတင်ကြဘူး။ကျွန်မတို့တွေ့တမ်းပါဗျာ။ကျွန်မတို့ရက်ကလေးနဲ့တောင်းကြတယ်။ဟုတ်။ဒါမှပေါ်လိုက်ရင်။တိုင်းတိုင်းတောင်းချက်တိုင်းတောင်းဖို့ရတယ်။ဒါပါရည်နဲ့တောင်း။ဒါတော့ဘာလို့ဘာလို့ရအောင်လုပ်ဖို့။ဟုတ်ကဲ့ကိုကိုတောင်းချောင်းမေးရတယ်နော်။ကျွန်တော်ဇာတိပုံမှန်စစ်မေးရတယ်။အမေကလုံးဝစစ်ပြန်နော်။အဲ့ဒီကြီးပဲ။ဒါပါရည်ရဲ့အာအားရည်လေဘာလို့ဒီကျန်နေလဲ။ဟုတ်ကဲ့ပါ။ဒါပေလေးပါ။နတလင်းပေလေးပါဟုတ်ပါရဲ့နော်မောင်လေးနတလင်းပေလေးပဟုတ်ပါရဲ့နော်ဒီကဒူရီယာပြန်ပါအာစောလေဟုတ်ပါ11ဟုတ်ပါ11ဟုတ်ပါရဲ့နော်ကြီးရဲ့ဝင်ပါဟုတ်တော့ပြန်ရောက်ပါဟုတ်တော့ရောက်ခဲ့တာတတ်နေပြီဟုတ်ကဲ့ပါဟုတ်ကြည့်ပါဟုတ်ဆုံးအေးဟုတ်ကဲ့ဟုတ်ပါရရလေးစားတဲ့လုံးလုံးကြီးကတွေ့ရတယ်နော်တွေ့ဟုတ်ပါတွေ့ဟုတ်ပါဟုတ်ပါလေးမသားပြူပါဘာလို့တိတ်နေလဲပြောခဲ့တယ်အခုပြောရရင်အတော်တော်များပါတယ်သူမခံနိုင်ဘူးစင်းသွားပြီဗျာနော်အဲကိုမေကားရေနော်ယူလာတဲ့ level ရှိတယ်ဆရာလေး level 3တိတ်လို့ခေါ်ထားရေနော်ရာယူပါကဲမကတော့ဒီစင်းသွားပြီဗျာနော်အောက်ကနေလိုက်လာပြီးတော့မတူသွားပြီးတော့ဒီစင်းသွားရေဗျာညာဦးအဲ့လိုခေါ်ရေဒီစင်းမှတ်ကင်းနေတဲ့တွေညာအားပါနော်ကဲကုလားကိုဒါပဲချင်းတန်းဟောပါပဲဟောပါပဲဗျာနော်မကတော့ခုလေးကိုတိုင်းလို့ရတော့နည်းနည်းလေးနည်းကန်နေလို့ရပို့လိုက်ပြီးတွေးနေတာနော်ရောက်ကြလို့လောက်လို့ပဲဟောပါဘယ်လိုမှဟောလာတယ်ဘယ်တော့တောင်းပါတောင်းဩပါပဲဗျာနော11တန်းပါဟောကောင်းပါလေကိုလာကုန်းပိုက်တော့မလားဝင်းမလားစောင့်ကြည့်ရတယ်နော်ကိုလာကုန်းဆယ်ဝါးတာတော်တော်လေးကောင်းတယ်နော်ဒီတလုံးကတော့တကယ်ကိုကောင်းပါတယ်တန်း11မှာကျွန်တော်ထပ်ကောင်းမှာတော့အမှတ်တူကျေဘောဒီကံမြန်ပြီ11တက်ကျွန်တော်ကတော့အမှတ်တူကထပ်ကော
ကဲမာယူစစ်မှတ်ပြန်နော်11တန်းပါ11တန်းမှာဆရာလေးစားပြီးအလုပ်လုပ်တော့တို့ကတော့အမှန်တော့ဆရာလေးပြိတ္တာပါဟုတ်ကဲ့ပါကျန်ရလားကျန်ရလားကောင်းနေပြန်နော်ဆရာကြီးတန်းလဲပါမောင11တန်းမှာ11တန်းပါဗျာနော်မဟုတ်ဘူးနော်ဟုတ်လားဟေးတာ11ပါဟေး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 တိလောက်ပါလေမောင်လေးနဲ့စပြီးမေးနေကြတာဒီမှာပါเนาะတိလောက်ပါဘူးလားမင်္ဂလာပါဘူးเนาะကျန်ကြော်လေးကိုကြီး11တန်းပါဘူးလားဘူးလားဆေးရေကြံကြိုက်တော့မင်းမြင်နေတယ်เนาะဒီမာကြီးလောက်ပြရတယ်11တန်းပါเนาะလောလက်ရှိမှာတော့ဘောကြီးတော့တမတ်တာတာเนาะ11တန်းပါဗျာเนาะကိုနာရဆိုရင်လည်းလေးကြောင်းခေါ်ပါလေကိုနာနိုင်ပြီပါနော်တို့လိုအသေးသာပွားတော့တန်းပါလေကိုရပြန်စီလိုက်ပါတော့။ရက်ကတိစားရှိပါလေ။အခွက်တော့တစ်ခါဘူးသွားတယ်နော်။ဟော။တာ11မှာ။ဘာလို့မမြင်နော်။တော့ဝါကတော့ရှင်းဆက်မှာပါ။အတော့အလုပ်နေနေနော်။ဟာ။ဟေး။ဒါလည်းဖြစ်တမ်းမှာနော်။11တန်းမှာဟုတ်တယ်ဟုတ်တယ်11တန်းမှာနော်ဟေးတက်ဆွေ11တန်းပါခင်ဗျာနော်ပြည်တော်ကျေးဇူးတင်ပါတယ်လာလေလာကြပရိကဘာမှမပြောဘူးနော်ဟေးကိုလေးတောင်းနေတော့ဟုတ်တယ်လေးကောင်းတယ်ဟုတ်ပါပြီဟဲ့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 ကျော်ကြီးအိမ်ပြန်သွားတယ်မောင်လေးနော်ကျော်ကြီးအိမ်ပြန်သွားပါတယ်အဲ့လေးကြောင့်တည်တယ်နော်တည်ရတော့ဖြေးပေးနိုင်ပါတယ်သူအခါကြောင့်မတည်တော့မဖြေးဖြေးလို့မရဘူးနော်ကျော်ကြီးကတော့အိမ်ပြန်သွားပါတယ်ကျော်ကြီးဒီစင်းမှန်မှာတော့ point တန်းပါဘာမှတော့လုံးငိမ့်ဖြစ်နေပြီဗျာတော့ဒီတော့ရေဦးတန်ထွက်လာပြီဟုတ်တယ်နော်ဒီစင်းမှန်တော့ကျွန်တော်ဆရာအတန်ထွက်ပြီတိတ်နေနော်ဒါပဲအဓိကကတော့ကျွန်တော်အကြောင်းမသိရှိနေတော့သူတိတ်တန်ထွက်နေအားကြီးတော့မတွေ့ရကြာပြီနော်10 point ပါဗျာเนาะဒီစင်းမှာဗျာခေါဝလာတယ်เนาะမဝါရှိပါတယ်ဟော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 ဟကြိုးကြီးဘာကြီးခဲကြီးဟိုလေးကိုလည်းမလုပ်တော့ဘူးဒီကဒါတော့ညရတယ်ဗျာဟိုလည်းတော့တွားရှာလိုက်တယ်။ဒါကြိုင်လည်းစကားများလိုက်ပြန်တဲ့ဘာကြိုးကြီးကမုန်းမနေဘူး
¿Qué le digo?